ဒီနေ့ကသူများအကြောင်းလည်းမပြောကိုယ့်အကြောင်းပြောမယ်ကိုကဒီ happy water ကိုခေလို့ဤလို့အရန်တောက်ခဲတော့လေအရန်ကြိုက်ခဲတော့ကိုအရန်ပင်ပန်းတယ်ဘာဖြစ်လို့လဲဆိုတော့တခုခုဆိုရင်မမှတ်နိုင်ဘူးဟိုခေဆိုလဲအရန်ရှူလာလို့လားမသိဘူးတခုခုစားရီခုမှတ်မယ်ဆိုရင်ဈေးနှုန်းတွေအဲ့လိုကနန်းတွေမှတ်သားစားတခုမှမမှတ်နိုင်ဘူးအရန်ဒုက္ခရောက်တယ်အခုမှအရင်တော့ရဲ့တန်ကအခုမှခံရတာအခုဆိုဒီသူများနိုင်ငံမှာအလုပ်လာလုပ်တယ်ပြီးဆိုရင်ကိုကမမှတ်နိုင်ဘူးပြီးကိုကသူများငငယ်ရွယ်ဆေးကြောတက်လည်းမဟုတ်ဘူးဆိုရင်သူများတက်လဲဆေးစားလို့ဟိုမက်ရတာသူများတက်ဆေးစားလို့လေ့လာရတယ်တင်ယူရတယ်ပြီးတော့ကိုဒီ happy water ရဲ့အမျိုးအစားတွေဆိုကိုဂျုံလာတယ်ပြောရမယ်ဆိုရင်သူရဲ့အမျိုးအစားတွေကများတယ်ကွာတချို့ happy water ဆိုရင်ဒီလိုဟိုစိတ်ကိုပြောတယ်တချို့ကငိုချင်တယ်တချို့ကဝမ်းနေတယ်တချို့ကအမျိုးဒေါသတွေထွက်လာတယ်တချို့အဲ့လိုမျိုးပေါ့ခေဆိုရင်အရန်ရှူပြီးဆိုမှမနိုင်ဘူးဒီ happy water ဆိုရင်တချို့တက်ကြွလာရှိအဲ့လိုမျိုးတွေကွာအမျိုးအစားများတချို့ဆိုရင်ဆက်ဖြစ်လာတယ်ဆက်ကိုအရန်ကိုအားပေးတယ်အဲ့လိုမျိုးတွေအများကြီးပဲကွာသူအမျိုးအစားတွေအခုကျမဆိုရင်အရန်ဒုက္ခရောက်တယ်မမတ်စားလည်းမကြက်နိုင်ဟိုစကားတွေလည်းမတက်စကားတွေလည်းမတူတော့လေတခုဟိုအမျိုးမက်ရတာကြက်ရတာစဉ်းစားရတဲ့အရာတွေဆိုရင်မလွယ်လိုက်တာခုတကယ်ဘလို့ဆက်ပြီးဘလို့လောက်ရမှန်းတော့မသိတော့ဒီ KTV တွားမိလိုက်တဲ့အတွက်ကြောင့် KTV တွားတော့ဒီပစ္စည်းတွေကတုံးမိဆွဲမိအဲ့လိုဖြစ်တဲ့အတွက်ကြောင့်ကိုကအဲ့လိုမျိုးဒုက္ခရောက်နေတယ်တကယ်တွားလည်းမဆန်းကြနဲ့တွားလည်းမလုပ်ကြနဲ့ငငယ်ရွယ်အဲ့လိုမျိုးဆယ်ကျော်တက်ချိန်မှာဆိုကိုဆိုအဲ့လိုမျိုးတိုင်းလိုမှာပဲအချိန်ကုန်ခဲ့တော့ကိုဆိုရမ်းတောင်တရရတယ်တကယ်မမှန်နိုင်ဘူးသူများနိုင်ငံသားတွေကစကားလည်းလေ့လာစကားတွေလည်းလေ့လာရတိတန်လေ့လာရတာဘာမှမဆိုအဆင်မပြေဘူးဘာမှမဆိုတင်ယူလေ့လာရတဲ့အရာတွေကအတက်ကြီးမှဆိုဆိုတဲ့သူများတဲ့ဆေးစား20တရားအမျိုးကျူစားရတာငေါတယ်အရန်ပင်ပန်းတယ်မလွယ်အကြောင်းကိုအဲ့ဒီကတိတွေတွားပြီးတော့ပျော်ပါနေတဲ့လူတွေရော short မလုပ်ကြနဲ့တကယ်အကျိုးမရှိဘူးအခုအမအောင်ပဲကြည့်ကျမအောင်ပဲကြည့်ကြပါအရန်ဒုက္ခရောက်တယ်သူများတို့ပင်ပန်းနေလဲမလုပ်နိုင်တော့ဘူးအဲ့မျိုးအချိန်ပိုင်းတက်ရှိတွေပဲတော့လုပ်နေတော့မှလေငိုးတယ်မခံနိုင်ဒါပေမဲ့စူးစမ်းရုံးကန်နေပါလေကိုလေအဲ့ဒါလားပြောတာ